ရောင်းလာတော့ဆယ်နှစ်လောက်ရှိပြီခေတ်လေးပိုင်းခမင်းသမားတွေရှိတယ်လေအဲ့တော့ရောင်းနေနေနဲ့ထပ်တိုးလိုက်တယ်ထပ်တိုးတိုးပြီးရောင်းလာတယ်အနည်းကစေတနာတော့အဓိကထားရတာပေါ့အဲ့လိုဆိုပါတော့ဟိုပစ္စလကခံပြီးလို့မရအောင်ပေါ့နော်ဒါကျတော့တန့်မှကြာအဲ့လိုမျိုးပေါ့နောက်ဘုံဘာကျတော့ပစုံကြောင့်မဟုတ်ချက်တာဟိုလိုဟိုလိုအသားမဟုတ်တော့ဘာတွေမဖဲ့ဘူးအသားတွေပါပဲငါးတွေလည်းမပါအောင်ဒါအရသာလေဘုလိုပါတဲ့သမားတွေကွန်ထရိုးချစ်တို့ငါတို့သမားလေးတို့သမားအတွဲတွေလာရင်ကိုယ်အသင်းနဲ့ကောက်ခဲ့ပြီးရောမယ်။နောက်အကြိုက်ဘုလိုစောင့်နေရမှာ။ကွာရောချက်တာလေ။ကွာပူစားကောင်းတယ်။မိရဒါဗမာချက်တော်မျိုး။ဗမာချက်တော်မျိုးပပလေးပြီးတော့အာခေါက်ဆွဲတဲ့ဘွဲရပြီအဲအခုရောင်းလာတော့ဆယ်နှစ်လောက်ရှိပြီခုဒီမှာပဲဒီမှာရောင်းတော့နည်းနည်းလူအောင်နေဆိုတော့ဒီဘက်ကိုရှောင်ခိုင်းလိုက်တာပေါ့ဟာနန်းပြားတော့ဒီနေ့ကိုခေါက်ဆွဲရောနန်းကြီးရောနန်းပြားရောဆိုရင်ကြာသာမပါဘူးဆိုရင်30လောက်တော့တယ်30လောက်ကုန်ဒါတွေပါတယ်ဒါတွေပါတယ်ဆိုအလုံး15လောက်တော့တော့ဒါတွေကဟိုလောက်တော့ပြတ်ပြီ17နိုင်လောက်တော့ပြတ်ပြီဒါပေမဲ့လည်းနဲ့ထပ်တိုးတိုးပြီးရောင်းတယ်ဒီလေပိုင်းခမင်းသမားတွေရှိတယ်လေခမင်းနဲ့ပုံစားတာတွေရှိတယ်အဲ့တော့ကြောင့်နည်းနည်းထပ်တိုးလိုက်တယ်ထပ်တိုးတိုးပြီးရောင်းတာအပြတ်တော့မပြတ်ချအောင်ဘာလို့အပြတ်ပြတ်ချအောင်တော့အတုံးစားခြင်းလည်းမရတော့ဘူးကိုဒီလေပိုင်းကျတော့လက်ဖက်ခမင်းတို့ဘာလို့ပေါ့နော်အဲ့ဒါတွေကစုံရတယ်မနေ့ပိုင်းရလားဩ9နိုင်ခွဲမှာ9နိုင်အရင်လည်းတိတ်မလုံနိုင်ဘူးတော့ရအနည်းကစေတနာတော့အဓိကထားရတာပေါ့အဲ့လိုဆိုပါတော့ဟိုပစ္စလကခံပြီးလို့မရအောင်ပေါ့နော်ဒါကျတော့တန့်မှကြာအဲ့လိုမျိုးပေါ့အဲ့လိုမျိုးတန့်တန့်ပြညာနေနေကိုကလှုပ်တဲ့ခါကျတော့သားတဲ့လူပေါ်မှာစေတနာထားတော့သူတို့လည်းအမြဲဟတာပေါ့လေအဲ့လိုမျိုးငန်းကြီးတွေပါလေကျတော့ဘဲဥထည့်ပေးတယ်ထထောင်ပဲသူကတကြောပြီးတကြောဝင်နေတာတောင်းနေရတကြောဝင်အောင်မအဲ့ဒီမုတ်စားပြီးသူကလူဝင်ပြီဟာတန်ကြီးတို့သူကတထောင်မယ်သူကဘယ်ဥတင်မလဲဒါရတာလေဘုလိုပါဆယ်သမားတွေကွန်ထရိုးချစ်တို့ငါတို့သမားလေးတို့သမားအတွဲတွေလာရင်သူကအသင်းနဲ့ကောက်ခဲ့ပြီးရောမယ်နောက်အကြာကြီးသူစောင့်နေရမှာဟောဟင်းကျော်ကပဲပဲပေါက်ပါတယ်ဟိုကြက်တဟင်းရွက်တွေပါကြီးထည့်တယ်မြင့်ခွာရွက်ပါတယ်ရှောက်ရွက်ပါဟင်းရွက်တွေတော့အကုန်ထည့်ကြက်တော်ပြီပေါ့ညားတယ်ညာဟင်းရွက်ကကျတော့ပစုံကြောင့်မဟုတ်ချက်တာဟိုလိုဟိုလိုအသားမဟုတ်တွေပါဒီမှာဖဲ့ဘူးအသားတွေပါကြီးငားတွေလည်းမပါအောင်မကြံသေးတဲ့ကြံသေးတဲ့၃မွဲတော်ကြီးမှာပေါက်ထည့်မှာမမီဟင်းရွက်ပေါင်းမလားအာနန်းပြာဟုတ်ပြီသမီးက3မဲ3000ပဲအာလူလေးပုံပြီခါရောင်းတော့900 600ခါတောင်ဝအနေဂျမ်းမတက်တာအခုတောင်ရောင်းတော့လေသမီးရဲ့နည်းနည်းလေးဘယ်လိုလဲနည်းနည်းလေးကာမီယုံပေါ့နော်ကိုကဒီမထဲသိမ့်ထိုက်တဲ့ကြာလေးကုန်ထဲ့တာဟုတ်ခါတခုမှမခိုးမှမခိုးတာဟာဘဲပြာရပြီနောက်ပါစားပွဲရှိတယ်အမိဘူးနဲ့ထဲမလားအိမ်နဲ့ထဲမလားဒါ71နှစ်ပြိုးလာဘဲပြာအေးအဆုံးတော့စားဘဲကြားတွေထက်ဒါမလေးညက်ပြီးတက်တလေးညက်ဒါမန်လေးနဲ့ထဲ့လေထဲ့ပြေးစားမယ်နော်ဟုတ်ကဲ့ဟိုကဆက်နေလို့ခိုင်းဘွားသူနေကြတော့ကြာကြလေးပြီးရင်ဘာကြံလဲအမေကြာကြလေးဖြောဖို့ကဖန်သေးသားမယ်မေခေါက်ဆွဲလေးဖောက်ပေးပါဦးအမေနန်းကြီးလည်းတော့လဲဟုတ်ကဲ့ပါပါ။ဇော်ဂျီလမ်းလမ်းထဲမှာပေါ့နော်။အနေနဲ့အတော့ဆိုင်ရ
ชวนลามิ้นใส่อยู่เนี่ยกองดูอันนี้เคยต้องใส่ชีแล้วอาเป้บ้าขอบาร์เฟ่ขอบาร์